အလုံးမဲ့နေမှာပါဒီနေ့ကတော့ရုပ်ပြရှိဖို့အတွက်ဒီနေ့နေနေမှာဈေးဝယ်နေကြတာပေါ့နော်ကျွန်တော်တော့ကားပေါက်ကင်ဆိုပြီးလိုက်ပါလားเวลาเมื่อเดี๋ยวเช้าลูกปู